ฮัลโหลไนฟ์ลอสมาจุดไล่ไปเนาะလောက်ရတာအရန်လွယ်ကူတယ်ပဲလုံးမုံလေးကိုစတော်ဘယ်ရီရမ်းပေါ်နေလို့စတော်ဘယ်ရီလေးစာထည့်ပြီးတော့မှလှူစားကြည့်ကြမယ်နော်ဒီလိုဖက်ရွက်လေးလှုပ်ဖို့အတွက်ဂျုံမုံလိုပါမယ်အထွေထွေ3ဂျုံသုံးလို့ရပါတယ်ကြက်ဥနှလုံးလိုပါမယ်ကြက်ဥနှလုံးကိုဖောက်ထည့်ပြီးတော့အရင်ဥဆုံးခောက်ထားပေးပါမယ်နွားနိုးထမင်းစားစုံးနဲ့ကိုးစွန်းထည့်ပါတယ်ချိုရတာအတွက်တကြားသမင်းစားစုံးနဲ့သုံးစုံထည့်ပါရယ်အထွေထွေ3ဂျုံကနို့စီမှုနဲ့တဝက်ပါအဲ့ဒါလေးကိုလည်းစကားချပြီးတော့ထည့်ပါမယ်ပြောင်းကော်မုံသမင်းစားစုံးနဲ့သုံးစုံကိုလည်းစကားချပြီးတော့ထည့်ပေးပါမယ်အရသာလေးလေးပြင်စီဖို့စားလေးနဲ့ငယ်ထည့်ပါမယ်အားလုံးကိုကြည်ကြည်ညံ့ညံ့လေးဖြစ်အောင်ခေါက်ထားပေးရပါမယ်နော်အစီခဲလေးတွေကြံလို့မရပါဘူးတကယ်လို့ကြံနေတဲ့ဆိုလို့ရှိရင်နော်စကားလေးနဲ့တစ်ခေါက်လောက်စစ်ပေးနိုင်ပါတယ်အလွယ်ဆုံးရင်းချက်နည်းလေးတွေသဘောကျတယ်ဆိုလို့ရှိရင်နော်နည်း channel လေးကို subscribe လုပ်ခဲ့နိုင်ပါတယ်ဗီဒီယိုအသစ်တင်နိုင်ကြည့်ဖို့အတွက်လည်းဘေးနားကခေါက်လောင်းလေးကိုနှိပ်ခဲ့ဖို့မပြေပါနဲ့နော်ထောဘက်စီထမင်းစားစွန်းတစွန်းထည့်ပါတယ်အဝါရောင်လေးလို့ကျင်တဲ့အတွက်ကြောင့်မလို့လိမ်မော်ရောင်ဖူကာလာလေးနဲ့ငယ်ထည့်ထားပါတယ်မိမိကအိမ်မှာလှုပ်စားတာဆိုလို့ရှိရင်မထည့်လို့ရပါတယ်ရှင်မုံကိုခဏနှစ်ထားစဉ်အတွင်းမှာနန်နိုခရင်ဆလုပ်ကြမယ်နော်ငါကတော့ဒီခရင်အမှုတ် Dreamy ဆိုတဲ့စိတ်ကလေးကိုတုံထားပါတယ်သူ့ကိုနိုးစီဘူးနဲ့တဝက်ထည့်ပါမယ်ဒီခရင်မုံနိုးစီဘူးတဝက်ကိုပကံနဲ့ထည့်ပြီးတော့ဒီပကံလိုက်ကိုရေကဲတစ်တိုင်ထဲမှာ10မိနစ်လောက်ခဏလောက်အေးအောင်သွားထားလိုက်ပါမယ်နော်ခရင်ရိုက်ဖို့အတွက်ရေကဲစလုံးတစ်ခုထားထားပါမယ်ပြီးရင်ခုနခရင်မုံထည့်ထားတဲ့ပကံလေးကိုထည့်ပါရေအားတော့နိုးစီဘူးနဲ့တဘူးလောက်ထည့်နိုင်ပါတယ်အားရဲကုံလောင်းမထည့်ဘဲနဲ့တဝက်လောက်အရင်ထည့်ပြီးမှွေကြည့်ပါနော်အမုံကိုမှွေနေစဉ်အတွင်းမှာဆက်ကိုမဖွင့်ရပါဘူးเนาะအရင်ဆုံးပြုံဝင်အောင်မှွေရပါမယ်ပြုံဝင်သွားပြီဆိုမှဆက်ကမော်တာလေးကိုဖွင့်ပြီးတော့မှမှွေပေးရပါမယ်ခရင်ရဲ့ပြော့မှာကရေပေါ်မှာမူတည်ပါတယ်ရေများရင်ခရင်ပြော့တတ်ပါတယ်เนาะဒီခရင်လေးကိုဆက်နဲ့မှွေရဖြစ်လို့5မိနစ်ကနေ10မိနစ်ကြာလောက်ပဲအကြချင်းရှိခဲ့ပါတယ်မှွေရန်လေးကိုထုတ်လိုက်လို့ခရင်လေးတွေကပြုတ်မကြတော့ဘူးဆိုလို့ရှိရင်အဆင်သင့်ဖြစ်ပါပြီအကတော့နှက်ထားတဲ့မုန်နေရေလေးပါတဲဦးပြားရဲကိုမုံနှိရီလေးတွေကိုလောင်းထည့်ပြီးတော့နှံ့အောင်ဝိုင်းလိုက်ပါမယ်။နိုင်ရဲတဲဦးကအလဲကမောက်နေတဲ့အတွက်ကြောင့်မလို့ပေါ့နော်။အလဲမှာမုံနှိရီနဲပါတယ်။တဲဦးအဲ့လိုမောက်နေလို့ရှင်နည်းနည်းလောက်ထိန်းလို့ရပါတယ်နော်။ရလာတဲ့မုံနှိရွက်လေးကိုအေးခံထားပါမယ်။နောက်တစ်ခုထပ်လုပ်ပြပါမယ်နော်။မုံနှိရီကိုတဲဦးရဲထည့်ပြီးဝိုင်းမယ်။ပြီးရင်မီအေးအေးလေးနဲ့ပဲ2မိနစ်လောက်ပေါ့နော်။အချိန်ပေးပြီးတော့မှထားပေးပါ။ဒီလိုဘူးစီပေါင်းလေးထပ်လာရင်နော်အနာသားလေးတွေကိုဇွန်လေးနဲ့လိုက်ခွာကြည့်မယ်။ပြီးသွားလို့ရှင်ကိုအေးခံမဲ့တင်မဲ့ပေါ်မှာပေါက်လိုက်ပါနော်ခရင်ကရိုက်ပြီးတာနဲ့ရေခဲတက်တာထဲမှာထားပါနော်အဲ့ဒါဆိုလို့ရှိရင်တော့သူကခရင်ကနည်းနည်းဒီလိုလေးမာသွားတတ်တယ်ပေါ့နော်ကိုကနည်းနည်းလောက်ပြော့ကျင်နေဆိုရင်တော့ရေခဲတက်တာတွေကကျိုးထုတ်ထားပေးပါစတော်ဘယ်ရီတီလေးတွေရောဒီလိုမျိုးတိတိသေးလေးတွေလီးရွေးဖြစ်စေတချမ်းချမ်းရွေးဖြစ်စေကိုကြိုက်တယ်လို့လုပ်လို့ရပါတယ်နော်စတော်ဘယ်ရီတီကိုဒီလိုမျိုးတိတိသေးလေးတွေလီးတာအောင်ငါကပိုကြိုက်တဲ့အတွက်ကြောင့်မလို့ဒီလိုသုံးတိသေးလေးတွေလီးထားခြင်းဖြစ်ပါတယ်နှစ်ရွက်လေးပေါ်မှာခရင်တစ်ထပ်ရင်ခင်းမယ်ပြီးရင်စတော်ဘယ်ရီလေးတစ်ထပ်ခင်းမယ်ပြီးရင်ခရင်လေးပြန်အောင်မယ်ဒီလိုမျိုးလေးလုပ်ပြရမှာဖြစ်ပါတယ်စတော်ဘယ်ရီမကြိုက်ရင်လည်းတခြားသီးနှံလေးတွေကိုအစားထိုးပြီးတော့သုံးပြုလို့ရပါတယ်နော်အရန်ဟုတ်လွယ်ပါရဲ့နော်ဒီဘက်တစ်ချက်ကစားခောက်မယ်ပြီးရင်နောက်ဘက်တစ်ချက်ကစားခောက်မယ်နောက်ထပ်ဒီဘက်ကနေနှစ်ဖက်ပေါ့နော်ခောက်လိုက်မယ်အဲ့ဆိုရင်ရပါပြီနန်းရဲတဲ့ဟိုက17လက်မတဲ့ဟိုဖြစ်တဲ့အတွက်ကြောင့်မလို့ဖက်ရွက်ကကြီးတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့မုံလည်းကြီးကြီးလေးလောက်ရပါတယ်ဟိုလက်မစိုက်တယ်ဦးလောင်းနဲ့ဆိုရင်တော့နန်းအတော်ပဲလို့ထင်ပါတယ်ရှင်သူ့ကိုရေခဲတက်တာထဲမှာအေးအောင်ခဏလောက်ထားပြီးတော့မှသုံးဆောင်ရင်ပိုပြီးကောင်းပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဘိုင်ဘိုင်